ပပူအာနီယူဂီနီဝင်းကြီးချုပ်ဟာပီတာအိုနီကိုအကျဉ်ပြတ်ခြားစားမှုဆွဲချက်တွေနဲ့အော်တိုဘားလ17ရက်မှာဖန်ဝရန်ထုတ်ခဲ့တယ်လို့အာနာဘိုင်းတွေကအော်တိုဘားလ15ရက်မှာထုတ်ပြန်ခဲ့ပါတယ်။အိုနီကိုမြို့တော်ပေါ်မော်ရက်ပီမှာရှိတဲ့ဇိမ်ခန်ဟိုတယ် Crown Plaza အတွင်းတွေ့ရှိခဲ့တာဖြစ်ပြီးရဲစခန်းကိုလိုက်ပါဖို့အိုနီကညင်းဆိုခဲ့ကြောင်းစုံစမ်းစစ်ဆေးမှုတွေကိုသတိထားခြင်းကြောင့်ဆွဲချက်နဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုအိုနီအနေနဲ့ထုတ်ဖော်ပြောကြားလိမ့်မှာမဟုတ်ကြောင်းရဲတပ်ဖွဲ့အကြီးအကဲရဲ့ကိုယ်စားလှယ် David Manning ကဆိုပါတယ်ဆွဲချက်တွေဟာနိုင်ငံရေးအရာလှုပ်ဆောင်မှုဖြစ်ကမမှန်ကန်မဲ့လှုပ်ချက်တဲ့ဆွဲချက်တွေဖြစ်တယ်လို့အိုနီကပြောကြားခဲ့ပါတယ်ဝရန်ထုတ်ဖန်စီဖို့ကြိုးပမ်းနေတဲ့မိသည့်ရဲရရှိကိုမဆို၎င်းကိုကာလာရှေချာဝေဖန်ပုတ်ခတ်ခဲ့တဲ့ရဲတပ်ဖွဲ့အကြီးအကဲ Brian Karama ရဲ့အမိတိုင်းမလုံဆောင်မီတည်တည်ချာချာစဉ်းစားကြဖို့အိုနေကတတိပေးခဲ့ပါတယ်အာရှပစ္စည်းပိတ်ထိပ်သီးဆွေးနွေးပွဲမှာဇိမ်ခန်ကအစီး40ဝယ်ယူခဲ့မှုအပါအဝင်အကျဉ်းပြတ်ခြားစားမှုဆွဲချက်တွေကြောင့်အိုနီရဲ့ဝန်ကြီးချုပ်တက်တန်းမှာတရင်စိုးထွက်ခဲ့ပြီးပြီးခဲ့တဲ့မီလာမှာယာရုမအတင်းကျပ်နှုတ်ထွက်ခိုင်းခံရတာပါ